63နှစ်မြောက် KNU တန်းနေရောနော် KNU တန်းနေမှာလက်ရှိလဲဟို KNU စီဝင်ခံရပါလေဒုတိယအောင်ကနေနဲ့တောင်းယူနေဆိုတော့အခုနေနဲ့ဒီမျိုးသားနေမှာဘာပြောပြချင်းအမျိုးသားနေဆိုတော့ကျွန်တော်တို့အတွက်သမိုင်းဝင်နေကြီးပဲလေကျင်းတမျိုးသားလုံးအဲ့မှာ1948ခုဖေဖော်ဝါရီလ17ရက်ဆိုတော့တမျိုးသားလုံးစီလုံးညီညွတ်တဲ့နေပဲနော်အမျိုးသားတွေရဲ့ဆန္ဒနော်ဒီစာမတတ်တဲ့လယ်သမားရောအလုပ်သမားတွေရောခေတ်ပညာတတ်တွေရောအစိုးရအရာရှိတွေရောအားလုံးကတစိမ့်တဲ့တဝန်းနဲ့ကျင်းပြည်ရရှိရေးအတွက်ဆန္ဒပြကြရတယ်အဲ့တော့ဆန္ဒပြရတော့ဒါသွေးစည်းညီညွတ်ရေးဟောဒီမျိုးသားတွေရဲ့သွေးစည်းညီညွတ်တဲ့နေ့လို့လည်းပြောလို့ရတာဒါကြောင့်မို့ဒီစိတ်ဓာတ်ကတော့ကျွန်တော်ဒီနေ့မှာဆက်ပြီးကြိုက်ပြီးမှဒီဘောဘောလေးဒီမြူတန်နီရဲ့တောင်းဆိုချက်၄ရောက်ကိုတော့ဆက်လက်ပြီးရအောင်ကျွန်တော်ဆက်လက်တိုက်ပွဲကိုတော့အရေးကြီးတယ်ဟုတ်ကဲ့တောင်းဆိုချက်တောင်းဆိုချက်၄ရောက်ကတော့ရိုးရိုးလေးပါပဲနော်ကရင်ပြည်ချက်ချင်းပေးကရင်တကြပမာတကြချက်ချင်းပြလူမျိုးရေးအထီးကရုံးလူမျိုးရှိနောက်ဟိုဟာပြည်တွင်းစစ်လူမျိုးရှိအခြေခံ၄ရောက်အဲ့တော့သူ့ရဲ့အဓိပ္ပာယ်ကတော့တန်တူရီနော်နောက်မှာဟောဒီလွတ်လပ်ရီတန်တူရီနောက်လူမျိုးစုံချစ်ကြည်ရီနောက်ငြိမ်းချမ်းရီဒီချက်က၄ရောက်ကိုတောင်းဆိုခဲ့အနေနဲ့ဒါလက်တွေ့ကြကြကရင်မျိုးသားနဲ့ကိုက်ညီတဲ့ကရင်ပြည်ချက်ချင်းပေးနောက်ကရင်တကြပေါ်မှာတကြချက်ချင်းပြလူမျိုးရီအတေရုပ်လိုမရှိဒီလိုစီအလိုမရှိဆိုတာကျွန်တော်ကြွေးကြတော့၄ရောက်နဲ့အဲ့တော့ကရင်မျိုးသားအများစုရှိတဲ့မြို့ကြီးတွေမှာအကုန်လုံးလက်လည်းပြီးဆန္ဒပြခဲ့တာတညတညတမ်းလိုက်အဲ့တော့လူကြီးအပြင်တော့၄သိန်း၅သောင်း၆သောင်းကျော်ဟာ၆သောင်းကျော်လူကြီးအပြင်ဒီရှိတဲ့မြို့တွေမှာအကုန်လုံးလက်ပတ်ပြီးဆန္ဒပြလို့ရဒါကြီးမားတဲ့ဆန္ဒပြပွဲကြီးပဲနောက်ပြီးသူ့မှာထူကြတာကကျွေးတော်တာမအော်ဘူးနောက်မှဘေးပတ်ဝန်းကျင်ကိုအနောက်ရှက်မပေးဘူးเนาะအဲ့တော့ကျွန်တော်တို့ဒီပိုစတာ၄ချပ်ကိုအားလုံးတူဦးစီကိုက်ပြီးမှကျွန်တော်တို့တပီလုံးလှဲ့လှဲ့တာပေါ့မြို့ကြီးမြို့ကြီးတွေမှာလှဲ့လှဲ့အဲ့တော့ဒါအင်မတန်ကိုစီကန်းတည်ဝမှုရှိတဲ့ဆန္ဒပြပွဲကြီးပဲဒါကြောင့်မို့ဒီဆန္ဒပြပွဲကြီးအတိုင်းမှာဒီကနေ့လဲကျွန်တော်တို့ကစီကန်းရှိရှိနဲ့ကျွန်တော်တို့ရဲ့တောင်းဆိုထားတဲ့အခြေခံလေးချက်ကိုရအောင်ကျွန်တော်ဆက်လက်ပြီးဆောင်ရွက်တော့ဖို့ဆိုတော့ဆက်လက်ပြီးတော့ဒီအမျိုးသားနေရာပေါ့နော်ကျေးဇူးပြီးရင်လူလူတွေရဲ့ပေါ့နော်ကျေးတမျိုးသားလို့တမိုင်းတွေ့ဆိုရှင်ဘယ်လောက်ထိအရေးကြီးလဲပေါ့လူလူတွေဘယ်လောက်အရေးကြီးလဲပေါ့နော်အဲ့တော့အရေးကြီးတာကကျွန်တော်တို့ကရင်လူမျိုးကတခါမှဆန္ဒပြတာတို့ဘာလို့ဆိုတော့လုတ်ခဲ့မှုတဲ့လူမျိုးမဟုတ်ဘူး။ဒါပေမဲ့အဲ့ဒီနေ့အဲ့ဒီရက်မှာတော့ဒီနေ့ဒီရက်မှာတော့ကျွန်တော်တို့ကဒါတမျိုးသားလုံးကဟိုမျိုးချစ်စိတ်ဓာတ်ပြီးပေါ့လေမိမိရလူတဲ့မျိုးသားအခွင့်အရေးအပြည့်ဝရရှိရတဲ့အားလုံးကျွန်တော်လက်နေလျောမြင်ဆောင်မှကြံပါလေအဲ့ဒါတွေကအကုန်လုံးစုရုံးမှဒါလုတ်တဲ့အတွက်ကြောင့်ဒါကရင်တွေကရင်တမိုင်းမှာကိုထူးခြားတဲ့နေကြီးတစ်ခုဖြစ်နေတယ်ဒါကြောင့်မို့ကျွန်တော်တို့အဲ့ဒါကိုနောင်လာနောက်သားကရင်လူငယ်တွေလည်းသိရအောင်နဲ့နော်နောက်ပြီးမှကျွန်တော်တို့ဒီမပြီးဆုံးသေးတဲ့ကျွန်တော်ကရင်မျိုးသားနေရာကျွေးကြော်တာမျိုးနော်ကျွန်တော်အကောင့်တွေဖော်နိုင်မှုအတွက်ဆက်လက်ကြိုးပမ်းတော့ဖို့အရေးကြီးတယ်စိတ်ဓာတ်ကြလို့မရဘူးစီလုံးညီညွတ်မှုနဲ့စိတ်ဓာတ်ခံနာစွာဆက်လက်ကြည့်တတ်ဖို့အရေးကြီးတယ်ဒါတော့ကျွန်တော်တို့ဒီအမျိုးသားနေရာထူးခြားတဲ့အချက်တွေ